အလုံးမင်္ဂလာပါကချင်နယ်အကောင်းကိုကြိုက်တဲ့အကောင်းဆုံးကိုမဝစ်ချင်တဲ့အမားရဲ့အဒရက်နီလာအထက်လေးတစ်ထည်ယူလာပြီနော်ဒါလေးကကြတော့နီလာတော့ခဲပေါ့နော်ခဲပြားလေးဖြစ်ပါတယ်သမီးဒီဇိုင်းလေးရိုက်ပါနော်တော်ဒီလိုမျိုးဒီဇိုင်းလေးပါခြိသားလေးတွေကလည်းကြက်ကြက်လေးတွေနဲ့ပေါ့နော်အာပရီမီယံကွာလတီပရီမီယံပို့အုပ်လေးပရီမီယံပို့အုပ်လေးဖြစ်ပါတယ်ဒါလေးကလည်းနီလာ၄သိန်းခွဲချက်ဖြစ်ပါတယ်သူကကြတော့ခဲပြာရောင်လေးပေါ့နော်ခဲပြူလည်းမဟုတ်ဘူးညာခဲပြာရောင်လေးဖြစ်ပါတယ်အယောင်ဆန်းဆန်းလေးတွေပေါ့နော်အစင်စိတ်စိတ်လေးတွေဖြစ်ပါတယ်အကောင်းဆုံးအကောင်းဆုံးကိုမှကြိုက်တယ်အကောင်းတကအကောင်းဆုံးကိုမှကြိုက်တယ်ကချင်နဲ့ချစ်တူတွေအတွက်နီလာဒီထဲလေးကိုညှုံးချင်ပါတယ်အဓိကကနီလာတို့တွေတိမ့်ချီသွားပြီဆိုရင်တချို့မှရပြောကြတယ်ပေါ့နော်အမ်ဒီလိုမျိုးပေါ့နော်လှတယ်ဈေးမတက်နိုင်ဘူးဒါပေမဲ့လေကိုကဝေးရမယ်အဲနေရာလေးရှိတယ်ဆိုရင်တော့နီလာဝယ်ပါလို့ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုအထည်မျိုးလေးတွေကကြတော့နီလာနှစ်ခါထပ်မရပါဘူးရှင်။ဘာဖြစ်လို့လဲဆိုတော့ကချင်နယ်ဝတ်ဖူးသူတိုင်းတည်ရယ်အစင်လှတာတစ်ချိန်ပဲထွက်တယ်နှစ်ချိန်မထွက်ဘူး။နော်တစ်ချိန်ထွက်ပြီးကွာဘာဖြစ်လို့မထွက်တာလဲဈေးမကိုက်တော့လို့ခက်ရင်ခက်ရင်လည်းဈေးများသွားလို့ပေါ့နော်ဈေးမကိုက်တော့လို့ထပ်မထွက်တာဖြစ်ပါတယ်အခုဒီအထည်လေးကတော့ရှူကိုယူတဲ့အထည်လေးဖြစ်ပါတယ်အကောင်ကြိုက်တဲ့အမတွေအကောင်တကအကောင်ဆုံးကချင်တယ်ဥမာဝစ်ချင်နေဆိုရင်တော့ဒီလောက်ဒီအထည်လေးကိုယူပါလို့နီလာညွှန်ချင်ပါတယ်ဒီအထည်လေးကတော့၄သိန်း၅တောင်းချက်ဖြစ်ပါတယ်ရှင့်လိုချင်နေဆိုရင်နီလာတို့ရဲ့ချက်ပေါက်မှာဆက်သွယ်ပါယူအားပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင့်